မန်တော့ तू อ่ะလေတာဗောနော် तू อ่ะလူလေဗောအမကအဲ့ချိန်ကအသက်20 21ပဲရှိသေးတာလေကလေးဆိုတော့ तू อ่ะမုန်းပေးချိန်လဲတော့တွေ့တာနဲ့ဟိုကပြကြိုက်ွားသူမေကိုပြောတယ်မေကိုပြောလိုက်မေအဲ့တော့ကြိုက်ွားပြီအဲ့ဒါနဲ့ပြောလိုက်တော့နောက်ပိုင်းကျတော့အမေကအောင်ပြရပဲအမေကလည်းအောင်ပြပေးတာရဲ့နောက်ပြီးတော့သူတွိုင်းနဲ့ခါတဲ့သူဖြစ်ပြောဥစ္စာတော့ဥစ္စာအမားတို့23နှစ်ရှိပြီကျေးဇူးတော်ပါဘူးသူကလည်းသူကလည်းသူသားတဲ့သူလေသူသားတော့မေလောကဝင်စော့ရအောင်ဆိုတာလူသားဖြစ်သွားမှာအဲ့ဒီစတော့ပြောအမှန်တော့ तू ကလေတာပေါ့နော် तू ကလူလေပေါ့အမကအဲ့ချိန်ကအသက်20 21ပဲရှိသေးတာလေမဲပြိုင်နေဒါပဲကိုတည်တယ်အမေနဲ့အမြဲတမ်းဒီလိုသွားနေရတယ်မဲပြိုင်နေပေါ့ဒါပေမဲ့အမကဘာဖြစ်လဲဆိုတော့အသက် 16 18 ထဲကအမကกายอาหลาตื่นนั้นบอดี้บิวตี้ตื่นนั้นพ่นน่ะป่ะตื่นนั้นพ่นเนาะอม่าတို့อ่ะတောင်းกลามาပဲตื่นนั้นพ่นน่ะだแม้ไอ้ตื่นนั้นพ่นน่ะนี่ပြီးတော့อม่าအလုံးလောက်ရတာအရန်သဘောကြတယ်ပတ်စံရှာရတာသဘောကြတယ်အဲ့လိုမျိုးဆိုตื่นนั้นพ่นရင်းနဲ့တောင်းกลามาพ่นရင်းနဲ့လို့အမေးလို့တမရမျိုးထဲမှာပွားပြီးတော့ထပ်ပြီးတော့နောက်ထပ်ตื่นนั้นတစ်ခုထပ်พ่นခြင်းပေါ့ဆိုပြီးတော့အမေကပြောအမေကတမီးရဲ့ဒီဟာလေးနဲ့ပဲဒီလိုနေပါအမေစိတ်မချအောင်ငယ်သေးရပေါ့မဟုတ်ဘူးမေစီးပွားစွာတိုးချက်ရမယ်အဲလောက်ရမယ်ตื่นนั้นနေချက်ရမယ်ပေါ့เนาะဒါလောက်ရမယ်ပေါ့ကွာအဲ့လိုဆိုပြီးတော့အခန်းထဲလိုက်ရှာရှာတော့အဲ့မှာကိုမဲစာဆိုတာအခုဟိုဟာဗာလဲကိုနိုင်စောတို့အဖွဲ့မှာတီးနေတဲ့ဆိုပြီးအရှင်နဲ့ကိုမဲစာသူကကြတော့သူတို့အခန်းမှာသူကဂီတာတီးတင်တယ်ဖွင့်တာအဲသူတို့အခန်းပေါ်မှာသူကနှားပြီးတော့ဖွင့်တာဆိုတော့အဲ့ဒါနဲ့ဦးမဲစာဆိုတာအမဦးလေးနဲ့မယားဂီတာကိုပေါ့ဂီတာကိုပေါ့ရဲ့တပည့်ဆိုတော့အဲ့ဒါသူနဲ့ရင်းနှီးနေပါဗောရင်းနှီးတော့ဟဲ့စောတီတီလာငါဒီမှာအခန်းရှိတယ်ဗောနေလိုက်ရှာနေရဆိုတော့အဲ့မှာကိုမဲစာညနဲ့မောင်ကြီးသူကခေါ်လိုက်တာသူတို့အခန်းခေါ်လဲခေါ်ပေါ့အင်းဟဲ့ကန်တော်လေးဆိုတော့စီတယ်ပေါ့ဒီညလေးမှာလဲ body beauty ရောဒီဟာတွေကမရှိတန်တန်းနေရာမရှိသေးဘူးဆိုပြီးတော့အမကသွားလိုက်တာအဲ့မှာသွားလဲသွားရောဟိုမှာအခန်းနေပါလေကြည့်ရောဟဲ့အခန်းကလဲကျဲတယ်ပေါ့အဲ့လိုမျိုးလဲဆိုလဲပြီးလဲပြီးရောအဖေကိုပါခေါ်ပြီးတော့ဟိုအဲ့အခန်းကိုဝင်ပြီးတွေ့တဲ့အခါကျတော့ तू ကအဲ့ခန်းကြီးမှာငုံတုတ်ကြီးထားတယ်။ဘယ်ရောက်ကြတဲ့ရောက်ကရောက်လာမှမသိဘူး။အဲ့လိုနဲ့အဲ့မှာတွေ့တော့အဖေကတခါတည်းတဘွားသာကျွန်တော်သမီးလေးကိုဆောင်းရှောင်းလိုက်ပါနော်ဆိုပြီးတော့သူ့အပ်ခဲလိုက်တဲ့အခါမှာကိုကအဲ့လိုမျိုးဖြစ်သွားရော။အဲ့ဒါ तू ကဆောင်းရှောက်တာဘယ်မှာကိုမှထွက်လို့မရဘူး၊သွားလို့မရဘူး။ကိုဆိုလဲလိုက်ပို့ပေးမယ်ဒီဆိုလဲလိုက်ပို့ပေးမယ်နဲ့ကိုကခလေးပဲရှိသေးတယ်အဲ့တော့တကယ်တော့ဘာမှမသိရလေ။အဲ့လိုကနေပြီးတော့သူနဲ့ဆက်ပြီးတာ။စားတွေ့တော့လေကိုကတကယ်တမ်းကြိုက်တာသိရမလားလုံးဝအဲစတိုင်မမိုက်ကလေးတွေကိုကသိရမလားအဲ့လိုမျိုးလေနောက်တကယ်တော့ရွယ်တူပဲကိုကဟောဖြစ်တာပေါ့သူကအဲ့အချိန်ကတနခါးတွေကိုဖွင်းညောင်းလင်းထားတယ်နှခမ်းကလည်းအစီကိုပြောင်းညောင်းဆိုးထားတယ်အဲ့လိုမျိုးပြီးရင်အင်ကြီးလက်ရှိနဲ့သူကတကြီးပုံကိုဘလို့ယူလိုက်ပြီးရင်ဖုန်းနှလုံးသုံးလုံးချိတ်ပြောပတ်စံအီဒီတိုင်းကြညောင်းတော့ကိုကအဲ့တော့ဟဲ့ဘလို့လဲပေါ့Hello. Hello, ya hong bo da le. Khle so tu a mou pi chai le. Yo lai le. Oh, tui da ne. Ho da ya chai wa. Tu me yo pyo le. Me yo pyo lai, me da. အဲ့တော့ကြိုက်သွားပြီတဲ့အဲအဲ့ဒါနဲ့ပြောလိုက်တော့နောက်ပိုင်းကျတော့အမေကအောင်ပြရပါပဲအမေကလည်းအောင်ပြပေးတာရဲ့နောက်ပြီးတော့သူတို့တွိုင်းတဲ့တခါလည်းသူချစ်တယ်သူဥစ္စာဆောင်ပါဥစ္စာဆောင်ပါတမီးနှစ်ယောက်ကဘယ်လိုပုံစံဆိုတော့ तू ကကြတော့အဆူကောင်းတယ်ဟုတ်လားအံအတန်လေးက तू ကဝါသနာအဲတချင်းဆိုတာကို तू ဝါသနာပါတယ်ပါပေမဲ့လည်းမားကကြတော့ဒါဘယ်လိုပြောရမလဲဆိုတော့ခလေးဒီရဲ့ပညာရေးကိုတော့နည်းနည်းပို့ပြီးဦးစားပေးသိကျင်တာပေါ့เนาะအဲ့တော့တမလို့ဝါသနာပါရလေးလှုပ်ပညာရေးလေးလှုပ်ပေါ့เนาะဒါပေမဲ့ဟိုဘယ်လိုပြောရမလဲဆိုတော့အခုကတော့အခြေအနေအရရက်တွေအချောင်းပေါ့เนาะသူတို့ပညာလဲသွားသင်ရမယ်ဒါအမှတ်တရလေးအနေနဲ့သူ့ဘွားကြီးရလဲသူ့ညီလေးအတန်မှာကြားချင်ပါတယ်အဲ့လိုမျိုးတွေဖြစ်နေတော့ကဲအဲ့ဒါဆိုအမှတ်တရတချင်းလေးစိုးဆိုပြီးတော့အခုတော့တချင်းလေးအဲသူတွင်းမှုပေါ့နော်နေရာအတွဲလေးတပုတ်ရဲ့နောက်တယောက်သေး single တပုတ်ရဲ့အဲ့လိုမျိုးလေးစူဖို့အမလှုပ်ထားတာပေါ့အစောကအဲ့လိုငငယ်လေးရဲ့အကြောင်းပွဲတွေမှာလည်းအဲ့လိုမျိုးစိုးပြတယ် choir ရေးဆိုလည်းအဲ့လိုမျိုး live ဆိုရယ်ပေါ့နော်ဝါသနာပါဆိုစိုးရတာကိုစိုးနေကိုပျော်နေအဲ့ကြောင့်မလို့အောင်ငယ်လေးရကြတော့ तू ကဒီ make up artist တို့သူလို့နောက် तू ကဘာလဲဆိုတော့ तू ကစီးပွားရေးကိုဝါသနာပို့ပါတယ်အဲ तू ကစီးပွားရေးလုပ်ချင်တယ်ဒါပေမဲ့လည်း तू လဲဝါသနာပါတယ်ထင်တာပဲလောလောဆယ်တော့ငယ်သေးတော့အသက်က
ဘူးမ15ကျော်လေးဆိုတော့သူငယ်သေးတော့သူတိတ်ပြီးတော့မသိသေးတာပေါ့เนาะအကြောင်းမဲ့တန်နေရတာဆိုတော့လေအဲ့တော့သူမှပြီးရင်တော့သူလည်းအဲ့လဲတော့လာရင်လာမှာပေါ့အဲ့လိုမျိုးဟုတ်တယ်လေအောင်လာအဲ့လိုပေါ့ဒါစီဝါရင်းတဲ့လူတရားနဲ့ဘယ်ဟာကိုပြီးတော့လုပ်ချက်တာစီဝါရတော့ဘူးတဘောကြဟာလားဟာအဓိကဒါဖြစ်ဖြစ်လို့အောင်နေတာဟာဟုတ်အဲ့ဒီလက်မေးချရတာကိုတဘောချတဲ့တာတူရတဲ့ချက်ပြောစီလားဒီတဲ့မေးချရအော်အလူမှုရေးပေါ့နော်အဲ့လိုတော့တဘောချအလူမှုရေးကောင်းတာဆိုရှယ်ကောင်းတာဟာဆိုရှယ်ကောင်းတာဟာပပနဲ့မမတခခုဆိုရင်သူက brave ဖြစ်တယ်ဘယ်ပြဿနာဖြစ်ဖြစ်သူကဖြေရှင်းနိုင်တယ်ပေါ့နော်ခိုင်းချရင်ခါရဆိုကွက်ကိုကြောက်တယ်ဘာလို့အောင်မသိဒါပေမဲ့သူတို့မှာအမြဲ solution ရှိရဲအဲ့အရာတော့အရန်ကြိုက်တယ်ပပမမစီယာပြီးတော့အဲ့လိုမျိုးတခခုဆိုလှုပ်လဲလှုပ်ရဲတယ်ဖြေပြဿနာဖြစ်လဲဖြေရှင်းတတ်တယ်ပြီးတော့ social ဘိုင်းမှာလည်းတော်တော်ကောင်းတယ်အဲ့လိုမျိုးဟိုလူတိုင်းနဲ့အဆင်ပြေအောင်နေတတ်တယ်ပေါ့နော်အဲ့အလေးကိုတော်တော်အားကျမိတယ်ဟုတ်မားတော့သူတို့ဘောင်နေစီးတွေဘာမှမထားဘူးအဓိကနံပါတ်၁ကလူကြီးသူမတွေကိုယူသေးခိုင်းဆိုင်တက်ဖို့ရဲ့နောက်တစ်ခါသူတို့ရဲ့ဒီစိတ်သူတို့စိတ်ထဲမှာဘာရှိလဲရှိတဲ့အရာကလမ်းကြောင်းကမှန်နေတယ်ဆိုရင်မှန်တဲ့အတိုင်းအမဘာမှမချုပ်ချယ်ဘူးဘာမှဟိုမဖြစ်ဘူးကန့်တတ်ထားတာမရှိဘူးအကုန်လုံးသူတို့စိတ်ရှိတဲ့အတိုင်းဒါပေမဲ့ဟိုခလေးဆိုတော့ဗောနော်ကိုကနည်းနည်းပပပေးရနေပြီးတော့ဒါလေးကတော့တမီးတွေးနေရလေးကမှားတယ်လို့ထင်တယ်ဆိုပြီးတော့ပဲသူတို့အကျိုးအကြောင်းပြောပြပြီးတော့သူတို့ဖြစ်ချင်တဲ့ဆန္ဒအတိုင်းကိုမှန်တယ်ဒါခလေးဆိုတော့ဟိုသူတို့ကအမားကြီးတွေကိုတော့ဇွတ်သွားဖို့မရှိဘူးဗောသူတို့လည်းတွေးတတ်တယ်အတွေးခေါ်ရှိတဲ့အခါကျတော့တားမိတွေအရင်ကြီးว่าผิดเสียหญิเสียแล้วไม่รู้อะยังตื่นเสียแล้วไม่รู้ตรุ่ะเราตะคาเดียวโกเปลี่ยนไปแล้วว่าผิดเนี่ยเออตื่นเสียไม่รู้เด้เปลี่ยนโกตามีตาสุอ่ะมารุมาบ้ามาไอ้หลูမျိုးโหอะยังเฮฟวี่บ้ามาไม่ရှိอูใส่ชื่อตะมี้เล่บ่าลุ้นฉินเลยเอ๊ะอะสุอะห่าก้าวเลยเอ๊ะลุ้นๆไม่ก้าวสุตะมี้เองไม่ก้าวลุ้นเลยสุห่าวมะมาไม่ลุ้นอะห่าเว้ยไอ้หลูสุรအရင်သူတို့မှာမရှိဘူးဒါပေမဲ့အခုခုနလိုပေါ့ဟိုပညာရေးတော့တမီးတို့တွေစုံခန်းတိုင်အောင်သူတို့အာမခံချက်တမီးနဲ့တင့်တော်တဲ့ဟာပေါ့နော်တမီးနဲ့တင့်တော်တဲ့အတိုင်းဒါအဲ့တော့တမီးတို့ဘာဝါသနာပါတယ်ပါတဲ့ဟာကိုအမအနောက်ကနေပြီးတော့အတက်နိုင်ဆုံးရအောင်လိုက်ပန့်ပူပြီးတယ်အဲ့ဒါပဲအဲ့တော့ဟိုအဓိကကို့အတွေးခေါ်နေကိုမိဘကထိန်းချုပ်လို့ဖြစ်တဲ့အရာကတမီးတို့အတွက်အဆင်မပြေနိုင်ဘူးအဲ့တော့တမီးတို့သွားမဲ့လမ်းကိုပဲတည့်မှန်အောင်ပဲကိုကနည်းနည်းဘေးကနေထိန်းချုပ်ပြီးတယ်အဲ့လိုလေးပဲအဲ့ဒီတော့ကြောင့်မလို့အရင်ကြီးသိပြောမှရှိပေါ့နော်အဲ့လိုဒါလည်းသက်သာပါရှိတယ်အမားတို့23နှစ်ရှိပြီ23နှစ်တောင်ရှိပါပြီ